အိမ်ရှင်မလေးတွေအတွက်လက်တွေ့ကြတဲ့နီလန်းလေးများဒီနီလန်းလေးတွေကိုတိထားရင်မိဖို့ကြောင့်ထဲမှာအလုပ်လုပ်ရတာပူပြီးလွယ်ကူမြန်ဆန်လာမှာပါ၁ခေါပေါ်ရဲကစီတွေကိုဖယ်ရှားခြင်းခေါပေါ်စားတဲ့အခါစီဒီရမ်းများနေရင်ဇွန်ကြီးတဲ့ကိုရေခဲတုံးတွေထည့်ပြီးခေါပေါ်ရီဝမှာတပတ်လောက်ဝှေ့ပေးလိုက်ပါစီကေက AB ခဲသွားတဲ့အတွက်ဇွန်မှကပ်ပါလာပါလိမ့်မယ်၂ထမင်းပြော့သွားရင်ပြန်နေထမင်းရှက်တာရေများပြီးပြော့သွားရင်ပေါင်မုံရှက်ကိုအပေါ်ကတင်လိုက်ပါပြီးရင်2မိနစ်လောက်ထပ်နှွေးလိုက်ရင်ပေါင်မုံကပူရှန်နေတဲ့ရင်ငွေတွေကိုစုပ်ယူပေးသွားမှာပါ၃အာလူးညောင်းမတော့တင်းစီနီအာလူးတွေထဲမှာပန်းတီထည့်ပြီးတိမ့်ထားရင်ပန်းတီကထွက်တဲ့အနံ့ကအာလူးကိုအညောင်းမတော့အောင်ဓာစီပေးပါတယ်၄ပဇွန်ခွန်လွယ်ကူခွာနီခရင်ကိုပဇွန်ခွန်တဲ့ထူးထည့်ပြီးလှဲလိုက်ရုံနဲ့အခုံကိုအစာလမ်းကြောင်းပါတခါတည်းအလွယ်တကူထွက်လာပါလိမ့်မယ်ဟာမပြောသည့်ကြာကြီးကန်အောင်ဒါနိမပြောသည့်ဒီမပုတ်သွားအောင်ပလက်စတစ်အိတ်နဲ့မပြောသည့်အညာကိုဖတ်ထားပေးပါဒါဆိုရင်အကြာကြီးတိမ့်ထားလို့ရပါပြီရှော့မုံနစ်တွေကိုအနီအမျှဖြန့်နီးမုံလုပ်တဲ့အခါမုံနစ်တွေအထူအပားမနေရင်တူကိုအလဲကနေရှူပြီးအတုံးပြပါမုံနစ်တွေကိုအနီအမျှဖြန့်ရတာပူလေသွားပါလိမ့်မယ်ခွန်ပေါ့စီနှွေးတဲ့အခါဦးမကက်စီဖို့ပေါ့စီနှွေးရင်ဦးမကက်ပြီးပေါ့စီအောက်ရင်ကျွေးသွားတတ်ပါတယ်ခါကူးပါခွဲဖို့ပေါင်းကန်စကားကိုပြောင်းပြန်လန့်ပြီးနှွေးပေးပါဒါဆိုရင်ပေါ့စီလေးတွေရှော့တွေ့နဲ့စောက်လို့ကောင်းမှာပါရှစ်ခေါက်ဆဲပြုတ်ရည်ကိုအလွယ်တကူတွန်နီခေါက်ဆဲပြုတ်ရည်တွန်တဲ့အခါခေါက်ဆဲတွေပါမသွားဘူးဦးအဖုံးနဲ့ဦးကြမှာကြွားကြထူတာတကူခံပေးပါဒါဆိုရင်ပြုတ်ရည်ပဲခတ်သွားပြီးခေါက်ဆဲတွေဦးရဲပဲခြံနေပါလိမ့်မယ်ခုအသားကဲကို3မိနစ်အတွင်းရေးပြောနေအသားကဲကိုရေရဲ့ဒီတိုင်းစိတ်မထားပါနဲ့အသားဘုတ်ကိုရှားအနေငယ်နဲ့ရှားလကရဲ့နေငယ်လောင်းချပြီးရင်းနှွေးစင်ပေးလိုက်ပါ3မိနစ်အတွင်းအသားကလက်ဆက်အတိုင်းဖြစ်လာပါလိမ့်မယ်10ချက်တုံပြူလွယ်တကူနွားလေးချက်တုံပြူကိုအလဲကနေထပ်ပိုင်းဖြတ်လိုက်ပါဒီရင်ဓားပြားနဲ့တစ်ချက်လောက်ပြရရုံနဲ့ချက်တုံပြူအမွာလေးတွေအခွန်တဲကနေအလွယ်တကူထွက်လာမှာပါ17ချက်တုံပြူအညောင်းမထွက်အောင်သိန်းနီချက်တုံပြူတွေကိုပလက်စတစ်အိတ်ထဲထည့်စားနဲ့လက်ဖက်ရှောက်နဲ့ငယ်ထည့်ပြီးလုံးအောင်ရှိတာပါအနည်းဆုံး6လလောက်အထိလက်ဆက်ရှိနေပါလိမ့်မယ်7ငါးရေကုန်ကလွယ်တကူခွာနေငါးသားပေါ်ကိုရင်းနှီးလောင်းချလိုက်ပါဒါဆိုရင်ငါးရေကုန်ကိုလက်နဲ့ဆွဲခွာရုံနဲ့တင်အလွယ်တကူခွာချသားမှာပါ73အစီမဲတွေကိုပြန်လဲကြည်လင်းအောင်စေးခြင်းဟင်းချက်စီတွေမဲနေရင်ကစီတက်ဒုမဟုတ်ခွန်မုံနဲ့ရေကိုရောပြီးစီပူထဲထည့်ကျော်လိုက်ပါကစီတက်ကစီရဲကအညစ်အကြေးတွေကိုစိုးယူပေးတဲ့အတွက်စီကပြန်လဲကြည်လင်သွားပါလိမ့်မယ်14ကစုံဥနွားတဲ့အခါလက်မယားစီဖို့ကစုံဥမှာတူတချောင်းထိုးဆိုင်ထားပြီးမှအခွန်နွားပါထားဆိုရင်ကစုံကိုခံစရာမလိုတော့ပဲလက်လည်းမရတော့ပါဘူးဒီနီလန်လေးတွေကမိဖို့ကြောင့်ထဲမှာအမှန်တကယ်တုံးဝင်တာကြောင့်တငယ်ချင်းတွေကိုလည်းပြန်လည်မျှဝေပေးလိုက်ပါဦးနော်နေ့စဉ်ရှက်ပြုတ်နီးဗီဒီယိုလေးတွေကိုတင်ပေးသားမှာဖြစ်လို့ပေလေးကို follow လုပ်ပေးကြရပါအောင်ခင်ဗျာ